Ok, alo mình là ba. WME Technical Channel mà cho nó piano YouTube ba đấy. Ok ba, đi không mà rồi cho nó biết bây giờ này cả đó. Cho nó đi bài này là đi ra đấy, cho nó mỗi lưu đã bị bỏ nó, mỗi lưu đã chỉ này đấy, cho nó thay lại chỉ lưu ya mẹ, bên này mà mỗi này đấy, bên này mà mỗi lần lưu này đấy. Bây giờ lấy đây nó bao xí đấy, mỗi gì bao xí đấy bỏ nó. Era đấy, cho nó thay chỉ lưu ya mẹ. Bây giờ cho nó thay lại chỉ lưu ya mẹ application lấy cho một nó, đã lấy cho nó biết bên phía ba đấy. Ok ba, cái application lên mình cái đó cho nó Windows lâu khó ba đấy, Windows Map bỏ nó cho nó ok ba, đi application lấy cho nó Play Store đấy mà already cũng install lâu rồi ya ba đấy. Cái khác cho nó Play Store của đoa ba mẹ, Play Store của đoa lại cho nó Windows Map lâu số mà cho nó giải lại ba mẹ. Thế mà mẹ Windows con beta forecast của nó đã lấy phía ba đấy. હવે ડી એપ્લિકેશન લે જનો ડોનર સોયમાં ફિટ એટલે કો જે એપ્લિકેશન લે જનો નહીં લઈ પામે નહીંပြီးတော့ကျွန်တော် install လုပ်မှာပေါ့နော်ဒီမှာ download ဆွဲပြီးအသုံးပြုသူပေါင်းကကျွန်တော်တို့10 million လောက်ရှိတာပေါ့နော်ပြီးတဲ့ခါကျရင်ဒီမှာဓာတ်ပုံလေးတွေကိုလည်းဒီ application လေးအသုံးပြုလုပ်လို့ရမယ်လေးတွေကိုလည်းဒီမှာပေါ်ပြပေးထားတာပေါ့နော်ဒီ application အကြောင်းအသေးစိတ်သိချင်တယ်ဆိုရင်ဒီ about this application S ကိုကျွန်တော်နှိပ်လိုက်ပါမယ်များလေးနှိပ်လိုက်ရင်ဒီမှာဒီ application အကြောင်းအသေးစိတ်ကိုဒီမှာသူရေးထားတာကိုကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ်သိချင်တယ်ဆိုရင်ဒီ application box လေးမှာကျွန်တော်တို့ translate နဲ့ပါတာပြန်ပြီးတော့ကြည့်ရှုနိုင်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီ application လေးကိုကျွန်တော် install လုပ်ရအောင် install လုပ်လိုက်မယ်ဆိုတော့နှိပ်လိုက်မယ်ခဏစောင့်မိပါကျွန်တော် install လုပ်နေပြီဖြစ်တဲ့အတွက်ကိုok vậy đã sau đó install lâu rồi video bà bí đã sau đó cho nó thuê lại mẹ cho nó application này toa lại bà mẹ không bị Windows rồi thì application này bọn nó đã lấy cho nó phone lại bà mẹ cô chỉ là dùng này cô được mà này kia bị lại bà nó đáng rồi cho nó này bà mẹ bây giờ access cho permission đó là bà nó access location info đã sau đó cho nó all the time của chúng nó này bà mẹ ở bị ta số nó để mà nó đưa lấy đây nấu này cho nó lấy đây nấu này của cho nó để mà phổ biến bên nào đối xí làm gì đấy mong nói này bên nào mà xí ra số đó cho nó để mà các bạn mình mong nói bên nào mà quên đi đấy bên mà xí ra số đó cho nó để mà đối xí làm gì bài nó để mà nó ở bị cho nó đi nhau cho nó thao chi lại áo nó đi nhau thao chi mà bảo nó thao chi lại mẹ rồi này chỉ lại mấy video đó mà mía lấy bỏ nó thì mía đóng em mía lấy thì po giống à cho nó đóng em mía lấy cho nó này lại bà mấy thì mà nó đóng em mía lấy cho nó này lại mấy này lại thì mà bà ra lấy để bỏ lại nó thì mà awa đấy cho nó tống này cha vào nó tống này cha ở để chỉ cho nó phổ biến bây giờ tuy là mà cái bà đấy temperature ပူချိန်တွေကိုတွေ့ရမယ်ပြီးတော့ဒီမှာ range ဆိုတာကျွန်တော်မိုးရေချိန်တွေကိုတွေ့ရမယ် wind ဆိုလေတိုက်နှုန်းတွေကိုတွေ့ရမယ် wind gust ဆိုတာကျွန်တော်တို့လေမုန်တိုင်းတို့ဘာလို့เนาะလေမုန်တိုင်းတို့ဘာလို့ခြေနေကိုကျွန်တော်တို့ဒီမှာဖော်ပြနှုန်းတွေဖော်ပြပေးတာကိုကျွန်တော်တွေ့ရမယ် wind draw ဆိုတာသူကလေရဲ့ဥတီယာတို့ပေါ့เนาะလေ direction ဥတီယာကိုကျွန်တော်ဖော်များလေးနေနဲ့ကျွန်တော်ဖော်ပြပေးနေတာကိုတွေ့ရှိရမှာဖြစ်ပါတယ်ဟုတ်ပြီဒီမှာနေကြည့်လိုက်တဲ့အခါကျရင်ဒီမှာ wind gust ဆိုတော့လေမုန်တိုင်းပေါ့နော်လေတိုက်နှုန်းတွေကအရန်ကျွန်တော်များနေတာကိုကျွန်တော်တွေးရှိရမှာဖြစ်ပါတယ် temperature ကျတော့ဒီမှာ10 degree ပဲရှိပါတယ်ဒီမှာနော်ဝင်လေတိုက်နှုန်းလေတိုက်လေးရဲ့ဥတီယာလေးကိုကျွန်တော်ဒီမှာဖော်ပြပေးနေတွေ့ရှိရမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ရက်လိုက်ပေါ့နော်တရက်ကိုကျွန်တော်တို့3နာရီကြာဖော်ပြပေးမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့တနာရီကိုတစ်ကြိမ်ကိုဖော်ပြပေးခြင်းလဲဆိုရင်ကျွန်တော်တို့ဒီမှာ hour ပေါ့နော်
premium ကျွန်တော်ဝယ်ပြီးမှတုံးရမှာဖြစ်ပါတယ်ကျွန်တော်ဝယ်တုံးရမှာပေါ့နော်ဒေါ်လာရနဲ့ကျွန်တော်ဝယ်တုံးရမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်တို့ free bet ကြည့်မှာဖြစ်တဲ့တုံးရချတဲ့ချိန်ကိုကျွန်တော်ကြည့်မှာဖြစ်ပါတယ် test day ပေါ့နော် one day နဲ့တရက်ကိုကျွန်တော်3နာရီနှုန်းနဲ့ကျွန်တော်တို့ပေါ်ပြပေးတာကိုတွေ့ရှိရမှာဖြစ်ပါတယ်။နော်ဘတ်စင်ကျွန်တော်ပေါ်ပြပေးနေတာကိုတွေ့ရှိရမှာဖြစ်ပါတယ်။ Sunday ဆိုတော့ကျွန်တော်တို့တနင်္ဂနွေအထိပေါ့နော်။အခုဒီနေ့ကနေတနင်္ဂနွေအထိပေါ်ပြပေးနေတာကိုတပတ်စင်ပေါ့နော်။ဒါလေးကိုကျွန်တော်တို့ဒီမှာဘာလန်လေးကိုပေါ်ပြပေးနေတွေ့ရှိရမှာဖြစ်ပါတယ်။ဟုတ်ပြီဒါဆိုကျွန်တော်မြန်မာနိုင်ငံကိုကြည့်လို့မရဘူးလားဆိုရင်ကြည့်လို့ရပါတယ်။ကျွန်တော်တို့ဒီမှာမြေပုံရွှေ့ပြီးမှရှာခြင်းနဲ့ခုလည်းရပါတယ်နော်။ဒီမြေပုံရွှေ့ပြီးမှနိုင်ငံကိုရှာလို့ရတယ်။ဥပမာကျွန်တော်တို့ရှာခြင်းနဲ့ဆိုရင်ဒီမှာချစ်ချစ်ကလေးကျွန်တော်ထွက်လိုက်မယ်။ရှာခြင်းနဲ့ဆိုရင်တော့ရှာပုတ်ရှိတယ်ဒီမှာကျွန်တော်တို့ဒီမှာရန်ကုန်ဆိုရိုက်ရှာလိုက်ရင်ကျွန်တော်ဒီမှာရန်ကုန်ကျွန်တော်နှိပ်လိုက်ပါမယ်ဟုတ်ပြီဒီမှာရန်ကုန်ဒီမှာရန်ကုန်ရဲ့တည်နေရာကိုကျွန်တော်ကြာလာတာပေါ့နော်ရန်ကုန်တည်နေရာကြာလာတယ်ပြီးတော့သူ့ရဲ့အပူချိန်တွေကျွန်တော်မိုးရေချိန်တွေလေတိုက်နှုန်းတွေ wind gas နော်ဒါလေတိုက်နှုန်းဘယ်လောက်ရှိလဲဆိုတော့ကျွန်တော်ဖော်ပြပေးတယ်ပြီးတော့ wind direct ဆိုတော့ကျွန်တော် direction ပေါ့နော်လေတိုက်လမ်းကြောင်းကဘယ်ကိုဥတည်နေတာဆိုတော့ကျွန်တော်ဖော်ပြပေးတာဖြစ်ပါတယ်တရက်ကို3နာရီနှုန်းနဲ့ကျွန်တော်ဖော်ပြပေးတာကိုတွေ့ရှိရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ခီးတွားတဲ့လူပဲဖြစ်ဖြစ်ကျွန်တော်လက်ကမ်းခြေမှာနေတဲ့လူတွေကျွန်တော်တို့ငါးဖမ်းထွက်မဲ့လူတွေတော့မကားဒီ application လေးကကျွန်တော်တို့လူတိုင်းရဲ့ဖုန်းမှာကျွန်တော်ရှိထားတဲ့ application လေးပေါ့နော်စိုက်ပျိုးရေးလုပ်ကိုင်နေတဲ့လူတွေလည်းဒီ application လေးမိုးလေဝသပေါ့နော်မိုးလေဝသလေးကိုအစမပြတ်ကြည့်ပေးခြင်းဖြင့်ကျွန်တော်စိုက်ပျိုးမဲ့ရာတွေကိုကျွန်တော်တို့ရက်တွေကိုမိုးရွာမဲ့ရက်တွေကိုကျွန်တော်တို့ခံမှန်းကြည့်လို့ရမှာပေါ့နော်ဟုတ်ကဲ့ပါနောက်တစ်ခုကျွန်တော်ပြောပြပေးချင်တာကတော့ကျွန်တော်ဒီမှာဒီမြေပုံအနေထားပေါ့နော်မြေပုံကိုကျွန်တော် satellite map နဲ့ကျွန်တော်ကြည့်ကျင်တယ်ဆိုရင်ကျွန်တော်ဒီကိုကျွန်တော်နှိပ်ကြည့်ပါမယ်ဒီမှာနော် satellite ကိုကျွန်တော်နှိပ်လိုက်မယ်ဒါ satellite ပြောင်းသွားတော့ကျွန်တော်တွေးရှိရမှာဖြစ်ပါတယ်ဒီမှာနော်တိမ်တိုက်တွေနဲ့ကျွန်တော်မြင်ကွင်းကိုဒီမှာတွေးရှိရမှာဖြစ်ပါတယ်နော်ဘယ်နေရာမှာတော့တိမ်ထူနေတယ်ဘယ်နေရာမှာတော့တိမ်တင်းရှိတယ်ဆိုတာကိုကျွန်တော်ဒီမှာဓာတ်ရိုက်လိုက်ကျွန်တော်ဗောနော်ကြည့်ရှုလို့ရမှာဖြစ်ပါတယ်ဒါကြတော့ mass view ပေါ့နော်ဒီမြင်းတောင်းကြောင်းလေးကိုကျွန်တော်နှိပ်ကြည့်ပါမယ်မြင်းတောင်းကြောင်းလေးနှိပ်ကြည့်လိုက်ရင်ကျွန်တော်ဒီမှာ setting တွေရှိမယ် Windows Preview တွေရှိမယ် Find My Location ကျွန်တော် location တွေရှာလို့ရမယ် Hurricane Trace ကြည့်လို့ရမယ်Radar Satellite ဆို view တွေပါပြောင်းလို့ရမယ်ဟုတ်နော် temperature တွေကျွန်တော်ဒါတွေကိုကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ်တခုချင်းကျွန်တော်မပြတော့ပါဘူးเนาะဟုတ်ကဲ့ပါဒါဆိုတော့မိတ်ဆွေတို့ဒီ application လေးကိုကျွန်တော်တို့မိတ်ဆွေတို့ဖုန်းထဲမှာ install လုပ်ပြီးတော့ဘယ်နေရာမှာတော့ဖြင့်ကျွန်တော်မိုးရွာနိုင်တယ်ဘယ်နေရာမှာတော့နေတာနိုင်မယ်ဘယ်နေ့မှာတော့ဖြင့်ကျွန်တော်တို့မိုးရွာမယ်နေတာမယ်ပေါ့နော်ဒါလေးတို့ခံမှန်း please application ရနေပြီးတော့ကျွန်တော်ခံမှန်းလို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီ application လေးကကျွန်တော်လူတိုင်းရဲ့ကျွန်တော်ဖုန်းမှာရှိတတ်နေတာပေါ့နော်အဲ့ဒါလေးကိုကျွန်တော်လာရောက်ပြီးတော့ပြောပြပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးတော့မိတ်ဆွေတို့အကျိုးစုံတရားရရှိခဲ့တယ်ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးခဲ့ပါဗီဒီယိုရဲ့တကယ်ချင်းများသိရှိအောင်လို့လည်းကျွန်တော် like and share လုပ်ပေးခဲ့ပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်